လက်စစ်တအားသုံးဆွဲမှုကိုကြာတဲ့တဲ့အားသုံးဆွဲကကိုဖုန်း application ကနေသိရှိနိုင်ပြီးငွေပေးချေနိုင်တဲ့စနစ်ပြောင်းလဲဖို့အတွက် pilot project အနေနဲ့ဒေါ်ပုံမြို့နယ်မှာစတင်ဆောင်ရွက်နေပြီဖြစ်တယ်လို့လက်စစ်နဲ့ဆွမ်းအင်ဝန်ကြီးဌာနကပြောပါတယ်။အောင်ကိုကိုလက်ကသတင်းပေးပို့ထားပါရရှင်။နေပြည်တော်မှာရှိတဲ့လျှက်စင်းနဲ့ဆိုင်ဝင်ကြီးဌာနရုံးမှာလက်ဆင်နှစ်ထင်ကျင်းပပြုလုပ်နေတဲ့လုပ်ငန်းဆောင်ရွက်မှုတွေနဲ့ပြည်စည်းမှုအခြေအနေတင်ပြတဲ့သတင်းစာရှင်းလင်းပွဲကိုနိုဝင်ဘာ9ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲမှာတအားခွဲယုံတိစောက်ထားမှုအခြေအနေတွေ၊အပူဆိုင်တုံးဆက်ယုံတွေ၊ရေနံနဲ့တဘာဝကြောင့်ဝေးဆက်ယုံငှားရမ်းမှု၊တရားမဝင်တအားတုံးဆက်မှုစစ်ဆေးတွေ့ရှိမှုတွေ၊ customer တိုးချဲ့တက်ဆင်မှုတွေနဲ့ရှုပ်ထွေးစာပြေကြိုးရှင်းလင်းမှုတွေကိုသက်ဆိုင်ရာဌာနတွေကရှင်းလင်းတင်ပြခဲ့ကြပါတယ်။မြန်မာတိုင်းနိုင်ငံလုံးမှာ AMI နည်းပညာထဲမှာပါဝင်တဲ့စနစ်တစ်ခုကနေတအားတုံးဆက်ကောက်ကိုဖုန်းကနေကြည့်ရှုပြီးတော့ငွေပေးချေနိုင်အောင်ဆောင်ရွက်ဖို့အတွက် pilot project အနေနဲ့ဒေါ်ပုံမြို့နယ်မှာစတင်ဆောင်ရွက်နေပြီဖြစ်တယ်လို့လျှက်စင်းနဲ့ဆိုင်ဝန်ကြီးဌာနကဆိုပါတယ်။ AMI ဆိုတော့နည်းပညာတော့ကျွန်တော်တို့ကတော့ဒီကနေ့ဒီကစနစ်မှာပြောတာပါ။ကျွန်တော်တို့စီမှာကတော့ဒီဥမာတော့စာလို့မှာစာတမ်းနဲ့ပြင်တာရှိတယ်။ AMI ရဲ့ပေါ်ကျမှာပါဝင်တဲ့အစီအစဉ်အများကြီးရှိတယ်။အဓိကတော့ကျွန်တော်မီတာနောက်တော့ကျရင် unit သုံးမဲ့ဆက်သွယ်ရေးပြီးနေတာ။နောက်ပြီးတော့ကျွန်တော်တို့နောက်ပါနောက်ကလိုအပ်တဲ့ channel ဆိုတော့မရှိဘူး။ဒါအားလုံးအဲ့တော့ဒီကျွန်တော်တို့ဒီရောမှာအစားရတဲ့အခုကျွန်တော်ပြီးခဲ့တဲ့2016ခုနှစ်စက်တင်ဘာလမှာစတင်ပါတယ်အဲ့ဒီစနေရဆိုရင်ဒါအပြောက်ဆိုးမှုရခိုင်တော့ဒါအပြတ်တောက်မှုယွံနေပြီဒါအခါကောက်ခံရရှိငွေတွေကိုတူပွားလာမှာဖြစ်ပြီးတော့နေ့စဉ်သုံးဆနေတဲ့ဒါအခါကြာတဲ့ငွေကိုလည်းကိုယ်တိုင်လက်ခံဖုန်း application ကနေတဆင့်ကြည့်ရှုနိုင်မှာဖြစ်တယ်လို့ရေစင်းနေဆိုင်ဝန်ကြီးဌာနကဆိုပါတယ်ဒီဒါတက်တာကိုကျွန်တော်ကလိုင်းပြီးတော့ဒီလိုနဲ့ပြီးတော့ဖတ်ကြရအောင်ကျွန်တော်ရဲ့ channel center ကြီးနေတဲ့တကယ်နေတဲ့ဆက်လို့ရတယ်ဆိုတော့ကျွန်တော်ဒီဒါမိလို့မှာလို့ကျွန်တော်လူနဲ့တိုက်ရလို့ရှိတယ်ဒီလိုပေါ့ကျွန်တော်ဒါမဲ့ဒီစနေမှာတက်တာဒီလိုလေဒီချင်းချင်းကိုရမှာဒါအားလုံးပဲထက်ပါတယ်အဲ့ဒီကြောင့်လေဒါဒီသာတစ်ချက်တည်းကအချိန်ကိုလည်းပြီးရပါတယ်ဘာလို့ကြားလဲအမှန်တမ်းမရှိလူရဲ့ဟိုတက်ရောက်လို့လုံးဝမရှိဘူးဒီတော့ကျွန်တော်ဒီသာတော့ဖက်တဲ့လူတွေတိုက်ဖက်တဲ့အချိန်မှာရှိတဲ့လူတွေကိုကျွန်တော်ကအိလာရဲ့ဒီဖက်ချက်ကိုတတ်တတ်တယ်ဒါအဲ့လိုမျိုးစိတ်ကလေးကိုကြောင်းပြီးတော့ဒီမှာကျွန်တော်ကဆက်လက်ကိုဒီသာဆက်လာပြီးတော့တက္ကစီတက်ဆင်သုံးဆနေတဲ့မီတာတစ်လုံးရဲ့ဈေးနှုန်းဟာတက်3,600ပဲပေးရတော့လေမော်ဒန်မပါတဲ့အတွက်ငွေကျပ်38,000ထပ်မံကုန်ကြတယ်လို့သိရပါတယ်မီတာဖက်ဆေးရာဆိုရင်လည်းမီတာအလုံးရေတန်းအတွက်တစ်နှစ်စာလုံးမှာကုန်ကြငွေတက်တန်းပေါင်း4,020ကုန်ကြတယ်လို့သိရပါတယ် AMS စနစ်ပြောင်းလဲသုံးဆဖို့အတွက်အသုံးပြုရမယ့်မီတာတစ်လုံးရဲ့တန်ဖိုးဟာဆိုရင်တော့ကျက် 93,500 ပဲကုန်ကြမှာဖြစ်ပြီးတော့မီတာဖက်ချင်းပေးထုတ်ချင်းအပါအဝင်မီတာအလုံးရေတန်းအတွက်တစ်နှစ်လုံးကိုတက်တန်းပေါင်း 148.5 တန်းမှကုန်ကြမှာဖြစ်တယ်လို့ရေစင်းနေစွမ်းအင်ဝန်ကြီးဌာနကပြောပါတယ်ပြည်နယ်နဲ့တိုက်ဒေသကြီးတွေမှာတော့အေဗာမီတာအလုံးရေ2တန်းလောက်ထိတက်ဆင်အသုံးပြုနေပြီဖြစ်တယ်လို့သိရပါတယ်ကျွန်တော်အောက်ကိုလည်းနေပြီးတော့သတင်းပေးပို့ထားတာပါ